မနေ့ကပွဲမှာအာဆင်နယ်အသင်းဟာဖူဟမ်ကို3 ဂိုးကိုမရှိနဲ့အနိုင်ရရှိခဲ့တယ်လို့ဂိုးသမားဒေးဗစ်ရာယာအသလည်းအမတ်တရနေ့တနေ့ထိခဲ့ပါတယ်ဒီပွဲမှာ clean sheet ရရှိခဲ့တာကြောင့်ရာယာဟာ2025-26 ရာသီရဲ့ရွှေလက်အိတ်ဆု Golden Glove ကိုတင်ချာနီးများနဲ့အပြတ်သားအနိုင်ရရှိသွားခဲ့ပါပြီဒါဟာရာယာအတွက်3နှစ်ဆက်တိုက်ရွှေလက်အိတ်ဆုကိုသိမ်းပိုက်နိုင်ခဲ့တာဖြစ်ပြီး2023-24 2024-25နဲ့အခု2025-26အထိဂိုးဘဝမှာသူဟာကြောက်ဆောင်တစ်ခုလိုခိုင်မာနေစေဆိုတာသက်သေပြလိုက်ကပါသူရဲ့အနီးဆုံးပြိုင်ဘက်မန်စီးတီးဂိုးသမားဒွန်နာရူမာဟာလက်ရှိမှာ clean sheet 73 ပွဲရရှိထားပြီးကျန်တဲ့ပွဲစဉ်တွေအားလုံးပေးကူမရှိအောင်ကာကွယ်နိုင်ခဲ့ရင်တောင်19ပွဲအထိပဲရနိုင်မှာမို့ရာယာရဲ့စံချိန်ကိုကြော်ဖြတ်ဖို့မထွက်နိုင်တော့ပါဘူးဒီအောင်မြင်မှုကြောင့်ရာယာဟာပရီးမီးယားလိဂ်သမိုင်းတစ်ချောင်းရွှေလက်အိတ်ဆုကို3နှစ်ဆက်တိုက်ရရှိခဲ့တဲ့ဂန်နဝင်ဂိုးသမားကြီးဖြစ်တဲ့လီဗာပူးကပီပီရေနာမန်စီးတီးကဂျိုးဟတ်နဲ့အေဒါဆန်တို့ရဲ့အစင်လာကိုလိုက်မီသွားခဲ့ပြီလည်းဖြစ်ပါတယ်မြောက်လန်ဒန်ရဲ့တန်တန်းကြီးဒေးဗစ်ရာယာသူကတော့အခုချိန်မှာပရီးမီးယားလိဂ်ရဲ့အကောင်းဆုံးဂိုးသမားတစ်ယောက်အဖြစ်သမိုင်းသစ်ရေးထိုးလိုက်ပါပြီ